မင်္ဂလာပါကျမနေပါ DBBU ဝင်တန်ကြားရဲ့နောက်ဆုံးချိန်ထိစုစည်းရရှိထားတဲ့သတင်းကိုတင်ဆက်ပေးမှာပါအမျိုးသားညီညွတ်ရေးအစိုးရ NUG ကဦးဆောင်တဲ့အာဏာရှင်အဆုံးသတ်ညီကုန် Tian of Dictatorship EOD ရဲ့တတိယအစီအစဉ်အဖြစ်ညွေဦးရန်ကုန်ရင်းနှီးမြှုပ်နှံမှုအစီအစဉ် Sovereign ရန်ကုန် Investment ကိုစတင်လိုက်ပြီလို့ထုတ်ပြန်လိုက်ပါတယ်အာနာရှင်မင်းအောင်လှိုင်နဲ့အကြံဖက်စစ်ကောင်းဆောင်တွေအကြံဖက်စစ်တပ်ရဲ့တည်ရင်တပ်ဖွဲ့တွေအကြံဖက်စစ်တပ်နဲ့ဆက်ညွယ်တဲ့စီးပွားရေးလုပ်ငန်းတွေကတိမ့်ပိုက်ရယူထားတဲ့နိုင်ငံတော်ပိုင်းရန်ကုန်တိုင်းမြို့နယ်အသီးသီးကမြင်းနဲ့အဆောင်တွေကိုအများပြည်သူအကျိုးရှိမဲ့စီမံကိန်းတွေအဖြစ်ပေါ်ဆောင်သွားမယ်လို့ဆိုပါတယ်ဒီစီမံကိန်းမှာရန်ကုန်မြို့တော်စီပင်သားရရေးနယ်နိမိတ်အတွင်းကအချက်ချာကြတဲ့အေကထောင်နဲ့ချီတဲ့မြင်းနေရာတွေပါဝင်မှာဖြစ်ပြီးတော့စိမ့်လန်းနေမြေနဲ့ညွေဦးတော်လန်ရေးထိမ့်မတွေတော်လန်ရေးရန်ပုံငွေအင်အားစီမံကိန်းတွေစီးပွားရေးဆိုင်ရာစီမံကိန်းတွေဆိုပြီးတော့ပုံမှန်ပါဝင်မယ်လို့လည်းသိရပါရှင်အနာသိန်းစစ်ကောင်းဆောင်ကလာမယ့်6လတာကာလအတွင်းနိုင်ငံရဲ့စီးပွားရေးဥမော်လောင်ဦးတည်ဆောင်ရွက်မယ်လို့ပြောဆိုသွားပေမဲ့လက်တွေမှာတော့တိုင်းပြည်စီးပွားရေးဟာဆက်တိုက်ကျဆင်းနေတာကိုပဲတွေ့ရတယ်လို့လုံခြုံရေးအရမြင်မဖော်လို့တဲ့စီးပွားရေးသုတေသီတွေက DBB နဲ့အင်တာဗျူးမှာပြောပါတယ်။စစ်ကောင်းဆောင်က2021 February 1ရက်ကနေသူတို့တာဝန်ယူတဲ့တနစ်ခွဲကာလအတွင်းမှာအခက်အခဲမျိုးစုံကိုဖျက်ချနိုင်ခဲ့ပြီးလာမယ့်6လတာကာလအတွင်းမှာနိုင်ငံရေးနဲ့စီးပွားရေးဥမော်လာအောင်ဦးတည်ဆောင်ရွက်နေကြောင်းဩဂတ်လ16ရက်နေ့ကနေပြည်တော်မှာကျင်းပတဲ့စစ်ကောင်စီအစည်းအဝေးမှာပြောခဲ့တာပါ။စစ်ကောင်းဆောင်ရဲ့ပြောဆိုချက်ဟာလက်တွေ့မြေပြင်အခြေအနေနဲ့နှိစက်မှုမရှိဘူးလို့စီးပွားရေးအကဲခတ်တွေကဆိုပါတယ်။လက်ရှိတိုင်းပြည်စီးပွားရေးကျဆင်းမှုတွေ့ကြုံနေရပြီးတော့အရန်ငွေချင်းတွေပါတာနိုင်ငံခြားကုန်သွယ်မှုကမောက်ကမောက်ဖြစ်နေတာမြန်မာကျပ်ငွေတန်ဖိုးစံချိန်တင်ကျဆင်းပြီးငွေလဲနှုန်းမတည်ငြိမ်တာကုန်စည်နှုန်းကြီးမြင့်နေတာစတဲ့ဆိုးကျိုးတွေကိုပြည်သူတွေကခံစားနေရတာကိုစီးပွားရေးသုတေသီတွေကထောက်ပြပါတယ်။ဒါပေမဲ့ငွေကြေးဈေးကွက်မတည်ငြိမ်တာဟာဝိသမလောဘသားတွေဈေးကစားလို့ငွေကြေးတည်ငြိမ်မှုမရှိတာလို့စစ်ကောင်းဆောင်ကအပြစ်တင်လိုက်ပြီးတော့အခု6လတာကာလဟာအချိန်ဟုန်နဲ့မောင်းနှင်ဆောင်ရွက်ရမယ့်ကာလဖြစ်တယ်လို့လည်းဆိုပါတယ်။ဩစတြေးလျနိုင်ငံသားစီးပွားရေးပညာရှင်မစ္စတာရှောင်းတန်းရဲ့အမှုကိုဩဂတ်လ17ရက်နေ့ကနေပြီးတော့အချုပ်ထောင်တွင်းမှာရှိတဲ့တည်ထောင်အထူးတရားရုံးမှာဆက်လက်ရုံးထုတ်စစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝန်ကနေသိရပါဗျ။ရှောင်းတန်းရဲ့ကိုစစ်ကောင်စီကလာဝကအဥပဒေမြန်မာနိုင်ငံအစိုးရလျှော့ဝှက်ချက်များအဥပဒေပုံမှန်3ခန်းငယ်လို့နဲ့ဆွဲဆိုထားတာပါ။ဒီမှုမှာနိုင်ငံတော်ရဲ့အတိုင်းဝန်ကပုဂ္ဂိုလ်ဂျွန်ဆန်းစုကြည်စီမံဘဏ္ဍာဝန်ကြီးဦးစိုးမင်းစီမံဘဏ္ဍာဆက်မှုတူဝန်ကြီးဦးစောင်းစီမံဘဏ္ဍာဝန်ကြီးအောင်ဦးကျော်ဝင်းတို့ကိုအမှုတွဲဖြစ်တရားစွဲဆိုထားတာပါမနေ့ကရုံးချိန်မှာအမှုတွဲမှာပါတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုစစ်ဆေးခဲ့တယ်လို့တရားဝင်နေဆက်သူတဦးကပြောပါတယ်ရှောင်းတန်းနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်တို့ကိုစစ်ဆေးပြီးဖြစ်လို့နောက်ဘက်ရုံးချိန်မှာတော့စီမံဘဏ္ဍာဝန်ကြီးအောင်ဦးကျော်ဝင်းကိုစစ်ဆေးသွားမယ်လို့သိရပါတယ်ရှင်PNG ဆက်ယုံပလင်းခွန်တန့်စင်ဌာနကအလုတ်သမားတွေရဲ့ရက်မှန်ကြေးပြန်လည်ရရှိရေးသပိတ်မောက်တောင်းဆိုချက်ကိုဆက်ယုံဘက်ကလက်ခံလိုက်တယ်လို့သိရပါဗျ။မနေ့နေ့လေကရန်ကုန်တိုင်းဒေသကြီးအလုတ်သမားယုံမှာအပိဓာန်ညှိနှိုင်းရမှာသဘောတူမှုရခဲ့တာလို့သပိတ်ဦးဆောင်သူတဦးကပြောပါဗျ။အလုတ်သမားတွေငကိုတောင်းဆိုထားတဲ့လစာရဲ့ဆရာကိုင်းနှုံရက်မှန်ကြေးမရပဲအလုတ်ရှင်ဘက်ကလစာရဲ့900ကိုင်းနှုံပေးမယ်ဆိုတဲ့အပေါ်တပိတ်မောင်လုတ်သားတွေကလက်ခံလိုက်ကြတာလို့တပိတ်ခေါင်းဆောင်တဦးကပြောပါရယ် PMG ဆက်ယုံဟာဌာနခွဲများစွာရှိပြီးတော့လုတ်သားစုစုပေါင်း600ကျော်နဲ့လဲပတ်နေတာပါအခုတပိတ်မောင်လှုပ်ရှားမှုမှာပလင်းခွန်တန့်စင်ဌာနကအလုတ်သမား38ဦးကသာနောက်ဆုံးအဆင့်ပါဝင်ပေမဲ့သဘောတူညီမှုရတဲ့ခန်းစားခွင့်ကိုတော့ကြံအလုတ်သမားတွေကပါရရှိမှာလို့လည်းသိရပါရယ်ရှင်ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့မှာဩဂတ်လ18ရက်နေ့ကကုန်သွယ်ရေးစုံတွင်းမှာရှိတဲ့ဝန်ထမ်းတွေနဲ့ကုန်သွယ်မော်တော်ယာဉ်တွေအားလုံးတနအိတွင်းထွက်ခွာကြဖို့တင်ငန်းညွှန်ညီနောင်အခြေဆိုင်စစ်ကောင်စီဗျူဟာမှုကညွှန်ကြားထားတယ်လို့ဒေသခံကုန်သွယ်တွေကသိရပါတယ်။ဘာကြောင့်စစ်ကောင်စီကအခုလိုညွှန်ကြားရဆိုတာမသိရသေးပေမဲ့အခုရက်ပိုင်းတွေမှာကရင်ပြည်နယ်နဲ့မွန်ပြည်နယ်အတွင်းစစ်ကောင်စီလက်အောက်ခံစစ်စခန်းနဲ့ရဲစခန်းတွေတိုက်ခိုက်ခံရပြီးတဲ့နောက်အခုလိုဆောင်ရွက်လာတာလို့ဆိုပါရယ်မြရီနဲ့ရန်ကုန်ပြေးဆွဲတဲ့ခရီးသည်တင်လိုင်းကားတွေနဲ့ကုန်တင်ယူတွေကိုလည်းစစ်ကောင်စီတပ်တွေကပို့ပြီးတော့စီကံတင်ချက်စစ်ဆေးနေပါတယ်
ညရီကုန်သွယ်ရေးဆောင်ဟာမြန်မာနိုင်ငံရဲ့ဒုတိယကုန်သွယ်မှုအများဆုံးနေရာဖြစ်ပြီးကုန်စည်စစ်မှုရပ်တန့်သွားရင်ကုန်စည်နှုန်းတွေထက်တက်လာမှာကိုလည်းစိုးရိမ်နေလို့ညရီမျိုးကတူကပြောပါတယ်။ ညရီမျိုးတင်ငန်းကြီးနောက်အနီးအာရှလမ်းမကြီးမှာဩဂတ်လ18ရက်နေ့မနေ့ကကရင်မျိုးသားလူမျိုးရေးတပ်မတော်KNLA ပူးပေါင်းအဖွဲ့နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ခဲ့ပါသေးတယ်။ ကောက်ရီမျိုးနယ်မှာလည်းတောင်တုံးလုံးစစ်ကောင်စီစခန်းကိုDKB ခွဲထွက်ဗိုလ်ချုပ်ကျော်တပ်ဦးစီးတဲ့တပ်ကဩဂတ်လ18ရက်နေ့မနေ့ကတိုက်ခိုက်ခဲ့တယ်လို့ကရင်လက်နက်ကိုင်အဖွဲ့ကနေသိရပါတယ်ရှင်။ မြန်မာနိုင်ငံမှာအာဏာသိမ်းတစ်နှစ်ခွဲကျော်အကြာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြာဆုံးပြည်သူ2220နဲ့ဖမ်းဆီးထိန်းသိမ်းခံထားရသူပေါင်း1153ယောက်ရှိလာပြီလို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးသင်း AFP ကထုတ်ပြန်ပါတယ်။နယူးဒယ်လီကာလာအတွင်းမှာဒီကနေ့အထိ12256ယောက်လက်ရှိခြုံနောင်ခံထားဆဲဖြစ်ပြီး အဲ့ဒီတွေက1306ယောက်ကတော့ထောင်နှင်ချမှတ်ခံထားရတာပါ။တော်လိုင်းနဲ့ဆက်ဆက်ပြီးတေတံချမှတ်ခံထားရကအချင်းချောင်တွေထိန်းသိမ်းခံရသူအရေးအတွက်ကတော့83ယောက်ရှိနေပြီးမြက်ွယ်တေတံချမှတ်ခံထားရသူ46ယောက်အပါအဝင်တေတံချခံထားရသူစုစုပေါင်း125ယောက်ရှိလာခဲ့ပြီလို့ဖြစ်ပါတယ်။ လက်တလုံးအချိန်ထိအာမခံနဲ့လွတ်မြောက်သူ25ယောက်ရှိပြီးတော့ပြည်လဲလွတ်မြောက်လာသူကတော့3935ယောက်ရှိခဲ့တယ်လို့လည်းဆိုပါတယ်။ ဒါပြင် AAPP ကနေလက်လမ်းမိသမျှမှတ်တမ်းပြုစုထားကြရအာဏာသိမ်းချိန်ကနေပြီးခဲ့တဲ့ဇူလိုင်လကုန်အထိစစ်အုပ်စုကမတရားချိတ်ပိတ်သိမ်းဆီးခဲ့တဲ့နေအဆောက်အဦရေအတွက်စုစုပေါင်း900ကျော်ခုထက်မနည်းရှိခဲ့တယ်လို့လည်းသိရပါတယ်ရှင်။ဒီမီယုမြင့်တန်ကြားရဲ့နောက်ဆုံးချိန်ကြီးစုစည်းရရှိထားတဲ့တဲ့နည်းကိုတင်ဆက်ပေးခဲ့တာပါကျမနေပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်။